ဒီဟာပြင်းနေဗုဒ္ဓကာယမြင်းမြတ်မဟာအတွင်တိထအပ်တိသဝုဒ္ဓိပိဋကအပ္ပိဗောဓိရာဇာကျောင်းတိုက်ခြင်းအတွင်၌အေကျောင်းတတ်ဤဥသိပ္ပန္နနာယကဆရာတော်မြတ်ခြင်းနေအေကျောင်းတတ်အတွင်သရေသောစံပြောမူလရမူကြဘေကုံတော်တန်ဃာတော်အရှင်မြတ်တို့ဤဘောရေကံရေမေတ္တာရေဩဝါဒရေတို့ကိုခံယူပြီး မြုံမြုံပါယမေယဖာယောမေယဖာနာယကလူခြင်းမေအပေါင်းတို့အားဥဒိတ္တဗန်းစင်လျက်စန္ဒကံဆွမ်းအမအလူတကအလုံးအမကျောင်းတကအကျောင်းအမဖရာတကဖရာအမဓမ္မဒါနကုသရှင်အသေးတို့ဤပစ္ဆေယနုကဟုခံယူကဝေယဝုစလူငယ်မောင်မေအပေါင်းတို့လုပ်အားဒါနကိုခံယူလျက် เสียงจมัดปิโลอัตตอธรรมรันติพุทธกายเมญญมหาพยาผู้อศีสินเนี่ยธรรมรันติมกวิปัตตนา9ရက်အဋိဋ္ဌနေညာအလုတ်တဲ့လုတ်ပြီးအထုတရားစကံမွေးနေရမြောက်တော်နေဒီနေရမြောက်တော်နေဟောကြားအတော် နိဒာနဝကတန်ယုတ်ပါဠိတော်ပဋိသန္ဓမုတ်ပါဒကံနဲ့သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နဲ့ဓမ္မသကနိပါဠိတော်ဝိသုဏိမေအထကရာနဲ့မဟာတေကမဟာတတိပဒံပါဠိတော်တို့ကိုအခြေခံ၍ဟောကြားအပ်တော်အရှုကံနဲ့အရှုညာတတိပြုတ် တရားတော်ဤတရားတော်ကြီးကိုမဟာဇာသိမ်မနာချာကြသိမ်တရားပန်းရှင်ပြတော်မူသောသုံးလောကထွတ်တာတဝိညုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကိုအာယုပြုပြီးတော့နမောတတသုံးခြင်းဖြင့်ညီညာဖျားပြကရောလကြပါအောင်စု Yeah.
ညတာတော့ဣရိယာပုံဖြင့်စိတ်ချမ်းသာလို့ထိုင်ပြီးဟောကြားလက်တန်တော့တရားဓမ္မများကိုအာယုဓဝါစေတသွားပဲဆက်လက်နာယူမှတ်တမ်းနိုင်ကြပါပြီ။တဝါလုံးယောဂေပေါင်းတို့တော်ပေါင်းတို့တဝါလုံးအမိပါညီပေါင်းတို့မှာဆွေတော်မျိုးတော်ယောဂေတို့တော်ဆင်များ ခန္ဓာညာယဝိပဿနာအလုပ်ကြိုးစားမယ့်ပွားများအထုတ်ကြတယ်ဆိုတဲ့နေရာမှာဘာကြောင့်ခန္ဓာညာယဝိပဿနာအလုပ်ကြိုးစားမယ့်ပွားများအထုတ်တာလဲလို့မေးရင်သောတာပန်တည်ခြင်းလို့ဘာတည်ခြင်းလို့လဲသောတာပန်တည်ခြင်းလို့ပါဗျာအဲ့တော့ဘာဖြစ်လို့သောတာပန်တည်ခြင်းတာလဲလို့မေးတဲ့အခါကျတော့အပယ်၄ပါးကအပိတိုင်းလွန်မြောက်ခြင်းလို့ ဘေကအပိဒံလွန်မြောက်ပေးပါဗျာအဲ့တော့အပယ်၄ပါးကအပိဒံလွန်မြောက်ခြင်းလို့ခန္ဓာညာယဝိပဿနာလုပ်တဲ့ကြိုးစားကြတယ်ဒါကြောင့်အပယ်၄ပါးကအပိဒံလွန်မြောက်ခြင်းလဲဆိုရင်လည်းဒိဋ္ဌိကိုအပိဒံပယ်သနိုင်မှသာလဲအပယ်၄ပါးကအပိဒံလွန်မြောက်နိုင်မှာဖြစ်တယ်ဒါကြောင့်အပယ်၄ပါးကအပိဒံလွန်မြောက်နိုင်ဖို့ ဆိုလို့ရှိရင်တော့ဒိဋ္ဌိအပိဒံပြောရမယ်ဒိဋ္ဌိအပိဒံပြုံးနိုင်ဖို့ဆိုရင်တော့ခန္ဓာပေါ်ဉာဏ်ရောက်မှာခန္ဓာပေါ်ပါရောက်မှာဉာဏ်ရောက်ပါဗျာအဲ့တော့ခန္ဓာပေါ်ဉာဏ်ရောက်တဲ့အလုပ်ကိုဝိပဿနာအလုပ်ခန္ဓာပေါ်ဉာဏ်ရောက်တဲ့အလုပ်ဒီပါအလုပ်ပါလဲဝိပဿနာအလုပ်ပါဗျာဝိပဿနာအလုပ်လုပ်တဲ့နေရာမှာဘုရားရှင်ကိုရောမြတ်ကြီးကနိဗ္ဗာန်ရောက်ကြောင်းက
ပါဗျာနိဗ္ဗာန်အကြောင်းခြင်းစဉ်၄မြို့ပေါ့ဗျာအဲ့တော့နိဗ္ဗာန်အကြောင်းခြင်းစဉ်၄မြို့မှာသတိပဋ္ဌာန်တရား၄ပါးနံပါတ်၁ကကာယဥပ္ပတ္တသတိပဋ္ဌာန်နံပါတ်၂စိတ်ဓာတ်ဥပ္ပတ္တသတိပဋ္ဌာန်နံပါတ်၃ကဝေဒနာဥပ္ပတ္တသတိပဋ္ဌာန်နံပါတ်၄ကဓမ္မဥပ္ပတ္တသတိပဋ္ဌာန်တတိပ္ပဏဘယ်နှပါ၄ပါးပါဗျာအဲ့ဒီတတိပ္ပဏတရား၄ပါးရဲ့အခြေခံကတော့ခန္ဓာပဲပေါ့အဲ့တော့ဝိပဿနာရှုတယ်ဆိုတာကခန္ဓာမှာရှုရတာခန္ဓာက၅ပါးအဲ့ဒီခန္ဓာ၅ပါးကိုတတိပ္ပဏလို့ပုံလိုက်တော့၄ပုံရအရှုခံတရားကခန္ဓာ၅ပါးအရှုခံတရားခန္ဓာဘယ်နှပါ၅ပါးပါဗျာအရှုခံတရားခန္ဓာ၅ပါးကဘာတွေလဲဆိုရင်ရူပခန္ဓာဝိရဏခန္ဓာသိဉ္ဇခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာဟောခန္ဓာဘယ်နှပါ၅ပါးပါဗျာဟောခန္ဓာ၅ပါးခန္ဓာ၅ပါးမှာအဲ့တော့ရူပခန္ဓာဆိုတာကဘောင်းပြန်ဖြစ်စေတဲ့ဘောင်းပြန်ဖြစ်ပြဲမှုအဲ့ဒါဆိုပြသမှာရူပခန္ဓာဆိုတာရူပခန္ဓာဆိုတာဘောင်းပြန်ဖြစ်စေတဲ့ခန္ဓာနဲ့ပြောရင်ဝိညာဉ်နဲ့ခန္ဓာ။ဟော
ကနငါးပါးကိုတတိပဒံလို့ပုံလိုက်တော့ဘယ်နှဘုံရလေးဘုံပါဗျာဘုံရတယ်အဲ့တော့တတိပဒံတရား၄ပါးမှာအာဒါယုတ်ပဲဒါဝေဒနာပဲဒါစိတ်ပဲဒါဓမ္မပဲလို့ယောဂိတို့ကအရှုခံတရားတည်းတဲ့အာကာယနုပါဒနာအရှုခံတရားစိတ်တနုပါဒနာအရှုခံတရားစတုံးပါဝေဒနာနုပါဒနာအရှုခံတရားစနှစ်ပါးအာဒါရဓမ္မနုပါဒနာအရှုခံတရားအစရှိအပြင်အဲ့လိုအရှုခံအရှုခံအရှုခံတရားတွေသင်ပေးတယ်ဆိုတော့အဓိကရည်ရွယ်ချက်ကတော့
sing kula myan ji ga titan titan dhammana bisatta lakkhana ta lakkhana watena oda paññā ñāta paññā nama de titan titan dhammana thutu asuka taya lo yi bisatta lakkhana ajang chu ne dewa ta lakkhana watena titi aswa a phye oda phit daw paññā paññā di ñāta paññā nama ñāta paññā mi i အဲ့တော့မြန်မာလိုပြောတဲ့အခါကျတော့ညာတပရိညာဆိုတာကတရားအမထုတ်ခင်မှာဟိုတည်တည်တိတိထက်တာတွေကိုအရင်ဆုံးသိအောင်ကြိုးစားတယ်။အာဆရာကလည်းမတည်တည်အောင်သင်ကြားပေးတယ်ဟောပြောပေးတယ်ပူဇော်ပေးတယ်သင်လည်းသင်ပေးရမယ်ပို့လည်းပူဇော်ပေးရမယ်ပြောလည်းပြောပေးရမယ်။အဲ့တော့တပည့်တွေကလည်းပဲအဲ့ဒီသင်ကြားပူဇော်ချက်တွေကိုနားမလည်နားလည်အောင်သူသိချာချာကို လိလမတန်းနေတဲ့အနေအထားမျိုးသင်ကြားတဲ့ဆရာကသင်ကြားလို့ယူရတဲ့ပြည်ကလည်းယူလို့အဲ့ဒါကိုညာတပရိညာဝိပဿနာနဲ့ပတ်သက်လို့အခြေခံသဘောတရားတွေမသိသိအောင်ကြိုးစားနေတာကိုဗာနဲ့ညာတပရိညာဗျာဒါကိုညာတပရိညာလို့ခေါ်တယ်ဒါညာတပရိညာတိရဏပရိညာဆိုတာကတော့သိတဲ့အတိုင်းကျင့်လိုက်တာကတော့ဒါတိရဏပရိညာလို့ခေါ်တာပေါ့ ပါဟာနပရိညာဆိုတာကတော့အဲ့လိုကျင့်ရင်းကနေပြီးတော့မှကိလေသာကိုပယ်တတ်နေတာကိုပါဟာနပရိညာလို့ခေါ်တယ်ပါဟာနပယ်တတ်ခြင်းဆိုတဲ့အဓိပ္ပာယ်အဲ့တော့နမတညာတပရိညာမှာတေသန္တေသန္တမနပစ္စတလက္ခဏာတလက္ခဏာဝတေနာဘုဒ္ဓပညာတို့ပါဠိတော်ကလည်းညွှန်ပြတယ်ဒီလိုအတွေ့အကြုံမလို့အရှုခံတရားကိုပြောတဲ့အခါမှာ ယုတ်ကဘယ်ပြောဝေဒနာပဲပြောစိတ်ပဲပြောပဲအရှုခံလေးပဲပေါ်ပေါ်တယ်ပေါ်လာတဲ့အရှုခံမှန်သမျှအလိုလိုပေါ်လာတာမဟုတ်ဘူးအကြောင်းကျိုးအလိုလိုပေါ်လာတာအကြောင်းကျိုးလားအကြောင်းကျိုးပါဗျာအကြောင်းကျိုးပဲအဲ့တော့ယောဂီတို့ဘုရားရဲ့ခန္ဓာကိုယ်ထဲမှာဓာတ်ကြီးပဏပါရှိလဲ၄ပါးပါဗျာအဲ့တော့ဓာတ်ကြီး၄ပါးရှိတယ်တဲ့အဲ့တော့ပတဝီတေဇောအာပေါဝါယောဆိုတဲ့ဓာတ်ကြီး၄ပါးရှိတ
ာကိုယ်ရမှာသတ္တရောမဟာဗုဒ္ဓအိညာမဉ္ဇံတဟဇာတပစ္စေနပစ္စယောဆိုတဲ့ဒါမြတ်ဗုဒ္ဓံဒေသနာတော့ပါဠိတော်မှာသတ္တရော၄ပါးကုန်သောမဟာဗုဒ္ဓမဟာဘုတ်၄ပါးတို့သည်ပထဝီတေဇောအပေါဝါယောဒီတန်ကြီး၄ပါးတို့သည်အိညာမဉ္ဇံဆိုတာကအချင်းချင်းတဟဇာတဆိုတာကအတူတကွာဒီခန္ဓာကိုယ်ရမှာတဲ့ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုအချင်းချင်းသာသနာအတူတကွာတိုးဝိဋ္ဌကနေတာကအကြောင်းအဲ့တော့ခန္ဓာကိုယ်ပေါ်မှာနာတဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေကျင်တဲ့သဘောလေးတွေပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေတောင့်တဲ့တင်းတဲ့သဘောလေးတွေပေါ်လာတာကအကြောင်းဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝိဋ္ဌကနေတာကအကြောင်းပါဘုရားအဲ့တော့ခန္ဓာကိုယ်လည်းမှနာလိုက်ထုံလိုက်ကျင်လိုက်ကြိုက်လိုက်ခဲလိုက်ပူလိုက်အေးလိုက်လွတ်လိုက်ညင်လိုက်တောင့်လိုက်တင်းလိုက်နဲ့ဒီသဘောလေးတွေပေါ်လာတာကအကျိုးပါဘုရားဒါကြောင့်အကြောင်းကြောင့်ဘာဖြစ်တာလဲအကျိုးဖြစ်တာပါဘုရားဒါအကြောင်းကြောင့်အကျိုးဖြစ်တာတဲ့ဒါကိုပဲအကြောင်းသည်ပရိစ္ဆာအကျိုးသည်သမုပ္ပါအဲ့တော့ပေါ်လာတဲ့နာထုံခြင်းကြိုက်ခဲဆိုတာဖောက်ပြန်တဲ့သဘောလေးတွေကခန္ဓာတဲ့အဲ့တော့ပေါက်ပြန်တဲ့သဘောလေးတွေကခန္ဓာဒီခန္ဓာတွေဒီပေါက်ပြန်တဲ့ခန္ဓာတွေဟာ
alulu polara mubu ajang chune dwa polara mulo paresa tamoba khanda khanda paresa tamoba suka ga ala byo la ara yara polai le ajang chu nara polai le ajang chu pura polai le ajang chu ba pya khanda goro ma be dama le ba pola pola alulu polala ajang chu la ajang chu ba pya ajang chu ba nyan shin no wisigisa te de de ha อาจารย์จุบปัญญาชินน่ะมาเตรุวิสิกิสสะเตบาเลยเปียบ้าจังอ่องน่ะแลบ้าจังนาน่ะแลบ้าจังชินน่ะแลบ้าจังปูน่ะแลบ้าจังเอี้ยน่ะแลบ้าจังลุฏะแลสุดะตันเตยะลาเสียไม่รู้หรอกตัวอาจารย์จุบปัญญาชินนี่ลุอะไรอาจารย์จุบปัญญาไม่ชินเนี่ยอาการจ้ะบ้าจังปูอ่ะแลบ้าจังนาน่ะแลบ้าจังเอี้ยน่ะแลบ้าจังลุฏะแลบ้าจังตองอ่ะแลบ้าจังเตยะน่ะแลสุดะมาอะไรบ่มา บ้าจ่องเลยสุดะตันเตยะนี่ลาตาตันเตยะบ้าจ่องวนลาเลยไม่รู้อาจารย์จุบนามไปเลยโดดังจ่องยกเลยโลกะมาเสียชั้นน่ะตบาวะตรึจုံในจันดูได้มีก้องสุนัตตะอสงต้วยหลุตะเล่สีแลอเมนนี่เด้โลกะนันเตยะชิมาสุดากะรอก้องเนี่ยโลกะนันเลยตุยะมาเว้ยไม่ก้องเนี่ยโลกะนันเลยตุยะมา เอ๊ะเบลุลักษณะเมตตุยตุยตะเนี่ยลักษณะอลุงอลุบิดาละอาจารย์เตยาจ้าจ้าเตยาจ้ามาครับจ้าเตยาท่านอตัยะอาจารย์เตยาเลยชื่อคือพระสุปันเยอาจารย์เตยาเลยชื่อเดะโดดโลมาเนาะมาครับครับอะอตัยะอาจารย์เตยาဖြစ်တဲ့တေတုံးကယောဂုတို့ဘုန်းကြီးတို့ဒါနသီလဘာဝနာကံနေဒီလိုကုသိုလ်ကံနေမြောင်များစွာပြုလုပ်ထားခဲ့တဲ့ပုဂ္ဂိုလ်တွေကြတော့ပြစ္ဆုတ်ပံမှာကြတော့ပြန်ကြည့်လိုက်လို့ရှင် ပြေဆုံးလုံးလောက်တဲ့ဘဝမှာမကြောက်မကြမတောင်းမတပဲနဲ့နေရတယ်အဲ့ဒါတွေကိုထောက်ပြရအပြင်ဒီကလေးတွေမှာအတိတ်ကကုသိုလ်ကအထောက်အပံ့များကြီးရလာတယ်ဆိုတာမသိကြဘူးလားသိကြပါတယ်ခင်ဗျာဒါကပြစ္ဆုတ်ပံမှာမွေးပွားလာတော့ကတော့တဏ္ဍာအပြင်မွေးပွားမှာနဲ့ပြစ္ဆုတ်ပံမှာကြမိမိကြိုးစားခဲ့တဲ့ကံဉာဏ်ဝိရိယဒီအကြောင်းတရားသုံးပါးရဲ့အကြောင်းဒီကံဉာဏ်ဝိရိယတွေအကြောင်းမလို့ အောင်မြင်တတ်တဲ့ជីវချမ်းသာသွားတာလည်းမရှိလားရှိရှိပါတယ်ဗျာအာတို့ရှိပြီးသားတော်မှာမိမိရဲ့ကံညာဝရိယတွေချွတ်ချော်မှုကြောင့်မလို့အဲ့တော့မတော်မတရားတွေများလာတဲ့အတွက်ကြောင့်မလို့တောက်တာဆာတာသုံးတာဖြုံတာတွေများလာတဲ့အတွက်ကြောင့်ပြီးတော့ခန္တီစာတော်ဝါသတ္တတာတမနာနေစာတတနံကာလိနတမသာကိစ္စအိဒံမင်္ဂလာမုဏ္ဏမံဘုရားရှင်ကိုယ်တော်မြတ်ကြီးကလေជីវချမ်းသာစေချင်လို့ ဝဆန်းနေတိုင်းရကတဲ့စိတ်ကိုချုပ်ထည်တိခံလေကြွကြောင်းပြမြင်းဆုံးမစကားအကိုပြောကြလာကနာလွယ်စေသူမြတ်ပုဂ္ဂိုလ်သူများကိုမကြာခဏတွေ့ဆုံးလေတဘာဝတွေ့မှန်ကန်၏ဆွေနှွေးမပြတ်ပေအဲ့ဒါမှဗုဒ္ဓဝါဒကဝမင်္ဂလာတွေ တချို့ချမ်းသာမိမှမွဲသွားတာလေဗျာဘာကြောင့်လဲလို့မင်းတို့ရှိခန္တီစာတိခန္တိုင်းနဲ့အင်အားအလုံးမတန်အားနဲ့တိခန္တိုင်းဆိုတာကတရားနဲ့တရားပြောတာဆိုတာဝိပါဒနာပုဂ္ဂတာတရားနဲ့တိခန္တာကိုတိခန္တာတရားနဲ့ပြောတာမဟုတ်ဘူးဝဆန်းနေတိုင်းရခတဲ့စိတ်ကိုချုပ်ထိတ်တိခန္လေတဲ့ဗျာဒီအာယုံ၅ပါးကာမဂုဏ်တရားတွေအပေါ်မှာ မဆာရမနေနိုင်မတောက်ရမနေနိုင်မချီရမနေနိုင်မရှူရမနေနိုင်မတွေ့တရားမနေနိုင်အဲ့ဒါမျိုးတွေဖြစ်လာတယ်အာယုံ၅ပါးကာမဂုဏ်တရားတွေအပေါ်မှာအစင်းအတန်အနတ်အရသာတည်တည်စရာဒီအာယုံ၅ပါးကာမဂုဏ်တရားပေါ်မှာဆွဲဆွဲလန့်လန့်လွန်လွန်ကျွကျွကြီးများအဲ့ဒါပြုလုပ်မိမယ်ဆောင်ရွက်မိသွားမယ်ဆိုရင်တော့ခန္တီစဆိုတဲ့တိခဏ်ကြီးတရားနဲ့လွတ်ကင်းသွားတဲ့အတွက်ကြောင့်မလို့ဆုံးရှုံးမှုတွေနစ်နာ
ကျွေးဝါချမ်းသာတဲ့မဟာဒဏတတိဆိုတဲ့ဇနီးမောင်နှံရှိသူတို့မှလည်းသားလေးတယောက်ရှိတာပေါ့အဲသားလေးကလည်းပဲဒီကနေ့ငယ်စဉ်တောင်ကြီးကလေးဘဝတွေကအတိပညာအတတ်ပညာကဘာမှတင်မတာတော့ခိုင်ရရောက်လာတဲ့အခါကျဒီသားလေးကအမျိုးတူတူတို့မိနေအိမ်အောင်ကြဟိုကောင်မလေးဘက်ကလည်းဘာအတိညာမှမရှိကောင်းရတဲ့ဘာမှအတိညာမရှိအဲရတဲ့အမွေကတော့360ပဲ နောက်ဆုံးအဲ့ဒီ60ခရစ်တရား60တော့ဒီစိအဥ္စာကိုလည်းရမရရဲ့အနေအထားအဲ့ဒီမှာကံညာဝရိယရနဲ့ထိမ့်သိမ့်လို့များကြိုးစားပွားများအားထုတ်လိုက်မယ်ဆိုရင်တော့
Baranasi ma dage ku athanan sa chi chi te tade chi ni phit ni ma ba be. Da ba me kaung le ga le be ain na u si mu ma thai thai nai, kaung ma le ga le ain na u si mu ma thai thai nai, le ko me ya ga ma thai me ya ko le ga ma thai. A lo ma thai yin ma thai yin ma thai yin ga nei bi do ma naw so ja lo bwa le ko pyet si lo naw so lan me ko ya tadaw sa ko phi yo bya maha dana sali ma na. A ra a cha ja mo bu mi mi lo ye Adega kudo kanga pemimpin pesok maye kanya huria anelu. Tanya awni nendu de desura lula cao jula. Cao jula pia. Jasin doya lale be. Cao jula pia. Awni lale. Cao jula pia. Ii tanya pia syukuromnya jia di parisa tatea resonia hole. Ara siwat jasci cao deya di kongrit jasci jia de cao deya di. ศีวะเตยะจินอาจารย์เตยะฤกุณฤณะเมจัจจาจินอาจารย์เตยะฤอัตถิยะจินอัตถตุยะจินฉันนาจินเสยะจินโยคะทุจินโยคะปาจินอสัจจินอัตถิจินอัตถตุยะฤพระยาศิโกรณ์เมจีกะโหกุฏกะนิกะธรรมปะปาลิโตตุปะอุทุมาตวาจิตอริยะยะตาตุปะโหอาจารย์ปิยุปิโดมาพระยาศิโกรณ์เมจีกะโหจาโดมุเก အဲ့တော့လောကဓာတ်ဆိုတာကတော့ဒုတိုင်းဒုတိုင်းမှာလောကဓာတ်မထွက်လာတွေ့တာဝိရပါရေဘုဒ္ဓသာလောကဓမ္မဟိစိတ်တန်ယတနာကံပတိအာတောကံဝိရဇံခေမန္တိတမေင်္ဂလမုဒ္ဓမံအဲ့တော့လောကဓာတ်လာဘောအလာဘောရတောအရတောနေနမတနံဒုက္ခဒုက္ခလောကဓာတ်တရားရှိပါစိဝါယေရှာလို့အစင်ပြေတယ်စိဝါယေရှာလို့အစင်မပြေဘူးအာရတောအရတောရတောဆိုတာက အဲ့တော့မိကောင်းစွေကောင်းတာကောင်းတပီကောင်းနေကောင်းပါကောင်းစသည်အပြင်အဲ့တော့မိကောင်းစွေကောင်းနဲ့တွေ့ရတယ်။အာဇနီးကောင်းနဲ့တွေ့ရတယ်ခမုန်းကောင်းနဲ့တွေ့ရတယ်တာကောင်းတပီကောင်းနဲ့တွေ့ရတယ်တပီကောင်းနဲ့တွေ့ရတယ်ယတ္တအဲ့ဒါပြောတာ။အာယတောတဲ့တာစုသမီးစုအမွေခံစုနဲ့တွေ့ရတယ်။အဲ့ဒါမိစုပါစုနဲ့တွေ့ရတယ်။အာပြီးတဲ့အခါကျတော့မင်းစုမင်းစုတွေနဲ့တွေ့ရတယ်တပီစုတွေနဲ့တွေ့ရတ
ตั้วพี่တော့มาတွေ့ရတာဖြင့်အာရတော်လို့ခေါ်ပါတယ်ရတော်အာရတော်နေနာမတန်နဲ့ဆိုတာချီးမွမ်းခံရတာကဲရခံရတာဒုက္ခဒုက္ခဆိုတာချမ်းသာခြင်းစည်ရခြင်းအဲ့တော့လောကတရားရှိဘုံကကောင်းတဲ့လောကကလေးပါမကောင်းတဲ့လောကကလေးပါဆိုလို့ခြင်းကဘယ်လောကနဲ့တွေ့တွေ့တွေ့သည်မြန်လောကနဲ့တွေ့ကြတာကောင်းတဲ့လောကနဲ့တွေ့နေကြောင်းအကျိုး เออมะก้าวเนี่ยลงกันเนี่ยด้วยอย่างนี้แหละเจ้าผู้บาเพียแก้ไขกันแหละเจ้าผู้บาเพียสุขัยอมินดูได้ล่ะแหละเจ้าผู้บาเอาสุขัยจาสิ้นตัวล่ะแหละเจ้าผู้บาอะแล้วอาจารย์จุบมาญาณลิกาရှင်โหก้องจองดีก้องจองโหก้องมาจองดีก้องมาจองโหลุจองดีลุจองโหก้องจองดีก้องจองอสติยาภิญตุญญาโกแล่ปัดยันไปแล้วมายันผิดเสียแล้วไม่รู้เวบังไต่ไข่เสียแล้วไม่รู้ปิดติปุ๊กชะเสียแล้ว เอามาเบิดเลยสรเอาจ้างจุบปอญาณရှင်เนาะเบตุญญะปะมาตันเนี่ยล่ะบ่มาတော့บ่เนี่ยหาน้อมรู้สิยอกคือยอกะติแลบดุจังบวชจังสีวายิตะแลบดุจังบวชจังสีวายิจะตัวแลบดุจังบวชจังสรเปตนาก็ชะลงไม่ได้ปู่หลองไล่ตาปู่หลองไล่ตาสีวาจาระกาตะญุญะบะมาตันเนี่ยวุโลปู่หลองนะกาตะญุยอกะทุระกาตะญุฮ้อโกวินะกาตันเนี่ยสิกาโกโกปู่หลองสิระกาตะญุเนี่ย တွေ့ကြည့်လိုက်လို့ရှိရင်အမှန်လေပုဒ်တရညစ်ဆိုတာလိုပဲအဲ့ဒါမွဲပါတယ်ဆိုမှအမွဲစင်းဖော်မိတယ်လို့အာကုတ္တဘောအာကုတ္တရိကစင်ပြီးတော့မှငဘောရက်ကမှအစင်မပြေပါဘူးဆိုတော့ဒီပူလာမှုတန်တရားကြီးတွေနဲ့ဟောလူဝေပါဒီလူဘောကဟောလူတိုက်ခိုက်ဒီလူမြန်မာနဲ့ဆိုတော့ဝိနေမှာငိမ့်ချမ်းစရာငိမ့်အေးစရာအကြောင်းကိုရှင်းပါဦးခင်ဗျာဒါကြောင့်အရာရာငိမ့်အေးခြင်းနဲ့ဆိုရင်အကြောင်းကျိုးကို
ပြီးခဲ့တာလေပြီးပါစီတော့ဆိုပြီးတော့မှတက္ကະရစေတ္တမှာပါဠိပဲလာလာဒီအကြောင်းအကျိုးပေါ့ဘယ်တက်နိုင်မလဲကိုကကောင်းစေခြင်းမဲ့သူမဟိုကောင်းစေခြင်းနဲ့လည်းမလိုက်နိုင်တာတော့သူလမ်းသူရှောက်ကိုလမ်းကိုရှောက်ဘဝမှာတော့ဒါဒီဘဝမှာအတိတ်ကအကြောင်းတရားရဲ့ပုပ်ပေဝါတန်တိဝါတေနပြစ္ဆုတ်မနဟိတေနဝါအော်အတိတ်ကအကြောင်းအကျိုးရှိခဲ့လို့ဒါတာမီရဲ့လို့တာဖာရဲ့လို့လာလို့မှတော်ဆကြရတယ
ရှိခြင်းရှိသွားနိုင်ရတယ်။
အဲ့ဒါရှိသွားတဲ့နေ့အကြောင်းလို့ရေကိုကတော့အကောင်းဆုံးပြအောင်တော့ပေါ်ပေါ်ဖန်တီးပေးတယ်ဘလုံးမမရတော့ဘူးဆိုလို့ရှိရင်တော့ကလေးအကြောင်းတရားနဲ့ပတ်သက်ရင်ပူလောင်နေစရာအကြောင်းရှိတော့အသက်ရှည်ခြင်းနဲ့ဆိုရင်တော့အမြဲတမ်းဒါလေးကိုနှလုံးသွင်းပေးပါဒါအသက်ရှည်ခြင်းအကြောင်းတရားရောဂါကင်းခြင်းအကြောင်းတရားဒီ နှလုံးသွင်းမှန်ဖို့အရေးကြီးတယ်။ဘာမှန်ဖို့အရေးကြီးလဲ။နှလုံးသွင်းမှန်ဖို့အရေးကြီးပါတယ်ဗျာ။ဒါကြောင့်မလို့ဘုရားရှင်ကိုရောမြတ်ကြီးရဲ့တားတော်ကြီးဖြစ်တဲ့အရှင်သာရိပုတ္တရာလောင်းလျာဥပဒေတာအရဟံတရားဆိုင်တဲ့အရှင်အသက်စိတ်တွေ့တာ။ဒါဆိုအရှင်အသက်စိတ်ရဲ့အင်္ဒိတ္တကတမ္ပတိကိုမြင်တဲ့အခါအိုးအရှင်အရှင်ရဲ့ဥပဒေအင်္ဒိတ္တတမ္ပတိတိတ်ကောင်းတာပဲ။အရှင်ဟာဘုသူ
ရှင်များတို့ဆရာကလေအရှင်များတို့ကိုဒီလောကဓာတ်နဲ့တိခဏနိုင်အောင်ဟောကောင်းတဲ့လောကဓာတ်မကောင်းတဲ့လောကဓာတ်ဘယ်လောကဓာတ်နဲ့ပဲတွေ့တွေ့ပေါ့ဗျာအဲ့လိုလောကဓာတ်နဲ့တွေ့လာတဲ့အခါမှာစိတ်ကိုတည်တည်ငြိမ်ငြိမ်အေးအေးချမ်းချမ်းကလေးနဲ့နေနိုင်ဖို့ဘယ်လိုစင်ငြိမ်ရမလဲဘယ်လိုနှလုံးသွင်းရမလဲဘယ်လိုပွားများရမလဲလို့များတင်ပြီးတော်မူလေးရှိပါတယ်ဗျာအဲ့ဒါအရှင်သာရိပုတ္တ
အရှင်အတ္တဇိလို့မှတ်တယ်เนาะအဲ့ဒါပိဿောင်းရဲ့ငါတို့လည်းမှာဆိုတော့မဟာနန္ဒုအတ္တဇိလို့ဝဘလို့ဗတ္တိယလို့ကုဋေညဆိုတော့မှဒါပိဿောင်းရဲ့ငါဘူးပေါ့အဲ့ဒီပိဿောင်းရဲ့ငါတို့လည်းမှာအရှင်အတ္တဇိဆိုတာပါတယ်အဲအဲ့ဒီပိဿောင်းရဲ့ငါတို့ကအရှင်အတ္တဇိအဲ့ဒါအရှင်သာအတ္တဇိနဲ့ဥပတ္တတဆိုတော့ရှင်သာရိပုတ္တရာလောင်းလဲရအဲ့တော့အရှင်သာရိပုတ္တရာကိုမဖြစ်သေးပါဘူးဥပတ္တပြပိုက်ပဲရှိပါသေးတယ်အဲ့လိုဆုံးကသွားရင်လမ်းမှာတွေ့တဲ့အခါအာအရှင်ရဲ့အိမ်တွေတမန်တွေတိပြည့်စုံလားအရှင်ပြည့်ရတဲ့ပြည့်တဲ့အိမ်မန်ငါးပါးကိုအောင်မနာမလားဇိနဗုဒ္ဓဆိုသူများရဲ့ဆရာပေါ့ကွယ်မှန်လားပါဗျာအရှင်များတို့ရဲ့ဆရာကလေအာအရှင်များတို့ကလောကဓာတ်ပေါ့အဲ့လိုလောကဓာတ်နဲ့တွေ့ကြုံလာတဲ့အခါမှာစိတ်အေးချမ်းအောင်ငြင်းငြင်းချမ်းမြနေနိုင်အောင်စိတ်ချမ်းသာအောင်ဘလုံးနှလုံးသွင်းဆင်ခြင်ရမယ်လို့များတင် जा ပေးလေရှိပါတယ်လေဗျာသိကောင်းတဲ့မိကုန်းနော်ယောဂရတရားနာတယ်တရားတန်တယ်တရားအထုတ်တယ်ဆိုတာပူလောင်ခြင်းလားငြင်းငြင်းခြင်းလားငြင်းငြင်းခြင်းပါဗျာဒီလည်းပဲအရှင်သာရိပုတ္တရာကောင်းတဲ့ဥပဒိတကမေးနေတာပူလောင်သက်အကြောင်းလားငြင်းအေးစင်မဲ့အကြောင်းငြင်းအေးစင်မဲ့အကြောင်းပါဗျာတို့ကလည်းငြင်းအေးခြင်းနဲ့ဟိုကလည်းငြင်းအေးဖို့ရအကြောင်းတရားကိုဘလုံးရှုမှတ်ဆင်ခြင်ရမယ်လို့မေးနေတဲ့အခါကျတော့ကိုယ့်ရဲ့စန္ဒနဲ့ဟောမှာမေးနေတာနဲ့ကွတ်တိကြောက်လားကြောက်ပါလေ။ကြားတဲ့အခါကျတော့အဲ့ဒီမှာရှင်အတ္တစီကပြန်ဖြေလိုက်တယ်။ယေတံမာဟေတုပဘောဝါတေတံဟေတုံတထာဂတောအာဟာဧဝံဝါတိမဟာသမနောတဲ့။တို့များရဲ့မြတ်စွာဘုရားကတို့ကိုအမြဲတမ်းအဲလောကဓာတ်နဲ့တွေ့တဲ့အခါမှာငြင်းငြင်းချမ်းချမ်းအေးအေးဆေးဆေးနဲ့နေတတ်အောင်ခံတတ်အောင်နေနေတင်တာပေါ့။ပါနေတင်တာနေနေတင်တာပါဗျာဘာဖြစ်လို့နေနေတင်တာလဲအနေတ္တမအတိမြတ်မှာအနေတ္တမအတိမြတ်မှာပါဗျာဝိပဿနာရှုတယ်ဝိပဿနာရှုတော့ဘာလို့တာလို့မြင်တော့တေနီးသေးနေတာဝိပဿနာရှုကြတဲ့သစ္စာတရားတွေနားထောင်ကြတယ်ဘာဝနာကမြတ်နဲ့စဉ်းစားကြတယ်ဆိုတာဘာလို့များလဲတေနီးတင်တာပါဗျာဟာတေနီးတင်နေတာအရိယာတေတေတအောင်တေတာကလည်းပဲတေချာမှကြည့်ပဲအချိန်တိုင်းမတေဝနာတေမှာလားတေရပါပါဗျာချင်တယ်လေရမှာအဲ့တော့အရိယာလူတေတတ်အောင်လို့အရိယာတေတတ်အောင်လို့ဒါတင်ချရတာဒါကြောင့်မဟုတ်ဆိုလို့ရတခါကျဥလာဘုလို့ရေတဲ့ခင်ဗျားတို့ကိုလေတဲ့ကျုပ်ကခန္ဓာကျဝိပဿနာတရားတွေသင်ပေးနေတယ်ဆိုတာခင်ဗျားတို့ကိုဟိုအရိယာတေတတ်စေခြင်းလို့ပေါ့ဗျာတဲ့ဒါကြောင့်ဥလာဘုလို့ကိုတရိစ္ဆာန်တွေသင်မှာဆိုလို့ဘာတေတေမှာဆိုလို့တရိစ္ဆာန်တေတေမှာဆိုလို့ပါဗျာအဲကြောင့်တခါကျဥလာဘုလို့တဲ့ဆရာကြီးကတော့ပြောတယ်ခင်ဗျားတို့ကကျုပ်ကဝိပဿနာရှုနည်းတွေသင်ပေးနေတော့ခင်ဗျားတို့ကခွေးတည်တည်မှဆိုလို့ဗာတည်တည်မှဆိုလို့ခွေးတည်တည်မှဆိုလို့ပါဗျာဆရာကြီးနေနေကတော့ဘလို့ပဲပြောပြောတင့်နေတာပေါ့ဗျာဟုတ်လားပုံမုံနေနေကတော့ဘာအိတမောင်းတို့အာဘာဦးကျော်ဝင်းတို့စသည်အမည်တို့ဒီမှာအလေးကလေးပြောရမယ်အမေတွေဘာတွေပါတယ်အဲ့ဒါပေါ့ကြမလေးမကန့်နဲ့ခင်ဗျားတို့ကခွေးတည်တည်မှဆိုလို့ကျုပ်ကဝိပဿနာသင်ပေးနေတာဗျာလို့သွားပြောရင်ဘုန်းကြီးတို့ပြောရိုင်းသွားမှာ
อะไรย้ายมาสุรพ่อเจ้าเราไม่ပြောเยอะหมดดิอะไรเสรียเราပြောน่ะบ่เนาะแล้วพ่อเจ้าเราไปပြောยังมันไปตันเยไปตันเค้าเนี่ยกูจุกกะทิศาเตียะนี่ติมนะกล้วยติติมาสุรพ่อเจ้าเราไปပြောเยมันได้ပြောอะไรตัวပြောไปตันกูย้ายมามาบ่ไปกูไปกูก็ตัวပြောไปผิดบ่จอกวนไปผิดล่ะเนาะล่ะมะกูเสรียเราပြောเนี่ย ตะกาจูอุลาบุโลเด้เค้าเนี่ยรู้เด้จุกกะวิปัสสนาเตียะนี่เต็มเป็นน่ะเด้บาติเต็มมาซุโลเด้เป็นเต็มมาซุโลอ่ะเสรอยนี่เนี่ยบลูฮอติเนี่ยเด้ลิไม่ได้เนี่ยอุลาเอาเด้เสรอยนี่เนี่ยติเนี่ยเราบ่ฮอฮอติเนี่ยบ่ผมมองติเนี่ยน่ะลูกเหมี่ยวไม่ชอกกะดาตัวตัวเปียวเป้เค้าเนี่ยรู้คุ้ยติเต็มมาซุโลจุกกะทิสาเตียะฮอเลยเปียตั้วฮอติย้ายตั้วมาเปียเหมี่ยวบ่เป็นเหมี่ยวเหมี่ยวเหมี่ยวดาตั้วบ่เนี่
Oh, nyawa lah. Mau nyawa aku mau ya, biar, no? Lepas itu, punya aku mau ya lah. Saya lihat, ini dia, dia juga punya dia, itu sadar. Pada di masuk dulu, ya. Yogi dua lo, Arya di tejen ala, kui di tejen ala. Arya di tejen ala. Mama suruh kuki biar. Badi tejen ala. Arya di tejen ala. Eh, Arya di tejen ala, sebenarnya lo udah mengamu dua dulu, ya. Kata malu, aneta om tenen seraga, atema, nyasi jela. Kata, aneta ma atenya. Ane matai, atema jamme. Ane matai, ya. Ane Ani mada dah ati macam ni lah. Kita malu. Ani cawangga ati jami. Ani jama ati cawmi tu dia. Ani cawangga ati jami. Ani macam cawang ni lepas. Jualai balai, mulai jualai, salai, taulai, mulai, yulai, hera. Ani cawang ni lu korai. Tilai dia. Hari ayu ni agak lumbia bolai. Lo kui dia malu, mua dia malu, gaya jalan malu. Benda dia malu. Lo wni cawa mawa jadi lo lah. Kalai hu ayu dia lo wni balik api. Lo payah berajar berita. Banyak yang ada mah, kalau di cecah tanda jipin dah lo, ada mah cawangan lo, ada mah kau biar biar ni kan lo. Tapi yang tak kenal dia juga wah, ada sih yang susah aja. Ni ada buat dia aja ialah kenal dia. Kenal dia apa? Cau sedar dan kuno sedar dan sih sedar dan tayar sedar lo. Bahama cara mahu tu kenal dia mah. Ada tak kenal dia lo buat dia mah jauh. Akau tu dia tu ni naik dua. รู้ล่ะรู้ล่ะแต่อย่างเนี้ยสอบเนี่ยก็ยศวัตตะตันสิวิอัปปะตะอุริยะเวเอกหังสิวิตันติยปัตตะตะอุริยะเวอัตตะเตยะบลูเป็นชื่อๆเพียงเพียงมีติสสามติขันธ์ 5 တည့်ရက်ကလေးနဲ့အသက်ရှင်အောင်နော်အဲ့ဒါမြတ်တော်အသက်ရှင်ခြင်းနဲ့ပါတယ်လေမြတ်တော်အသက်ရှင်ခြင်းမှာမြတ်တော်အသက်ရှင်ခြင်းနဲ့ဟောတော့ဒါဘုန်းကြီးတို့ဒါဘုန်းကြီးတို့ကျောင်းသားကြီးမှာဆိုလို့ရှိရင်အခုဒါဘာကြီးတန်းကနေစပြီးတော့ဘာကြီးတန်းမောင်းနေစပြီးတော့မှကဆုံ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 ဝဲဆိုတာလွတ်လာတဲ့ဟောအခုဆိုလို့ရှိရင်ဘာကြီးတန်းရဲ့ဘုန်းကြီးစုနဲ့အခုဆိုကဆုံလာပြီဗုဒ္
ပြီးတော့မှဘာကြီးတတ်မောကဆုံလာပြီကိုလွတ်ချင်ပါတယ်ဆိုတော့အဲ့ဒါနေစပြီးတော့မှလွတ်လိုက်တာအခုဆိုရင်ကဆုံလာပြီဗုဒ္ဓနဲ့နှစ်တိုင်းနှစ်တိုင်းစီကတိုင်းမြဲလို့အခုဆိုရင်လာမယ်ကဆုံလာပြီနေ့ဆိုတော့မဟုတ်ဘူးဒီမှာရှင်အပါတထောင်ဒါဒီဒီဒီဒါတကအပါတထောင်ပေါ့နော်ဒါဆွန်ကြီးလောင်းနေလည်းပါဝင်မယ်နောက်ခုဒေါ်လာဘာတွေဝေချာမယ်ဟောတရားစကားဝင်ညမယ်တရားနေနိုင်ကြမယ်တရားတွေတိုင်ညမယ်တရားတွေအထောက်ကြမယ်ကဆုံလာဇန်6ရက်ကနေတော့ကဆုံလာပြီနေ့ဒီတနင်္ဂနွေလုံးကဒကာတော်မလေးရာသီဥတုလည်းခေါ်လုံရင်းနဲ့ဆိုတော့မှဘာဝနာကပ္ပန်းစီပြန်ရင်ရာသီဥတုခေါ်လုံရင်းနဲ့ရာသီဥတုကလည်းတိတ်ကောင်းတဲ့အခြေအနေဆိုတော့တရားအထောက်ကအလုံးမတန်အစဉ်ပြေချောမွေ့တယ်ဟောအဲ့ဒီအရည်တွေအားလုံးဒါကြွလာတဲ့များပရိသတ်တွေကလည်းပဲတော်တော်ရာသီဥတုတွေကလည်းကောင်းတော့ဒါတရားအထောက်ကပျော်မွေ့ကြတယ်ဒါကဆုံသားပြေဗုဒ္ဓနေ့ကိုလည်းအတိတ်ပဲရှိရှိနဲ့မြတ်စွာဘုရားဓမ္မနဲ့ဒါဘုန်းကြီးတို့ပူဇော်ရတရားဒါပစုံလာ34ရက်နေ့ဆိုတန်ခါအပါတထောင်ဒါဘုန်းကြီးတို့မင်္ဂလာကံတော်ကြီးမှာပတ်ပြီးတော့မှဘုန်းကြီးတို့ဆွနေလောင်းကြမယ်ဟောနောက်တစ်နေ့ကြာလို့ရှိရင်ဗုဒ္ဓနေ့အခမ်းအနားဖုံးဖုံးရဲ့အသက်55နှစ်ပြည့်မွေးနေ့အခမ်းအနားမင်္ဂလာတွေအဲ့ဒီမှာထပ်ဆင့်ပူဇော်ဖို့လေစီရင်ကျင့်မှပြုလုပ်သွားကြဒါမှလည်းဒီအကြောင်းအကျိုးတရားတွေကဒါ
ဘာဝိတ္တံကနေအကြောင်းတရားပြုခဲ့တာဒီကနေ့ဒီဘုရားတို့တာသနာကိုဆက်ပြီးတော့မှာဒါပြုလုပ်ကိုရခဲ့တာဒါကြောင့်အရာရာတိုင်းမှာတို့အလုံးတို့တော်ကောင်းတို့ရေအရာရာတိုင်းမှာအကြောင်းကျိုးကိုမြဲတမ်းစင်ကြယ်လို့လည်းလက်ခံထားမယ်ဆိုရင်ဒါကြောင့်အရှင်အာဒိသကပြောတာယေတ္တမဟိတုပပဝတေတံဟိတုတထာကတောအာဟာအေဝံဝါဒီမဟာတမနောတဲ့ဒါအရှင်အာဒိသပြပြတာတို့များရဲ့မြတ်စွာဘုရားကတို့ကိုမြဲတမ်းဆုံးမတာ
Belu loko ra ko twet twet ba le. Chang do sin yin ma ba khya. Kaung de loko ra na twet le. Chang do ba. Kaung de loko ra na twet le. Chang do ba. Kaung de mi kaung na twet da le. Chang do ba. Kaung de mi so na twet ya da le. Chang do ba. Siwai twet nai che lut dai aung myin da le. Chang do ba. Siwai lut dai ma aung myin phi ya da le. Chang do ba. Sin ma khan da le. Chang do ba. Pe khan da le. Chang do ba. A da ga a chao chu ba a chao chu ba so da ga phong phong mê lụ phi tắc yểm nè mạc lộc mà truy chủng này truy chủng này ấy là lý cử nhàn lý này nhàn sốt giá chả lại mà suy tây á ga u ma ma bu đấy ờ biết bài đấy tây á ga u ma ma bu à tây á ma u a ma chiu đấy biết bài đấy tây á ga u ma ma bu à ok a ma đi chun luôn ra đây cái gì cả hồ sinh em nói cái này anak banana aku telan anak banaya wayemo nyesa mya ga ma phit de aku tu ko ma phit paw aw chu sa ba lo phaya ga belo be tai do be tai do nya do le be a chang chu ko ma sin chin nai ne pogo a chang chu ko sin chin tong de ya ma shi de pogo ga lo do tu ra kaung do di a chang chu ko na ma le bu a chang chu ko sin chin tong de ya ma shi da bu so lo shin na amma ri ga sat dai sat dai ma la u la ya ma la အမားတွေအကြောင်းအမားတွေစင်တဲ့စက်တဲ့စင်တဲ့စက်တဲ့စင်တဲ့စက်တဲ့ဖြစ်ရတယ်ဆိုတာကဘာကြောင့်လဲတရားမဟုတ်လို့ဘာမဟုတ်လို့တရားမဟုတ်လို့ပါဗျာတရားမဟုတ်အမားကြီးပြောပါလေတရားမဟုတ်အမားကြီးပါဗျာတရားမဟုတ်ဆိုတာအကြောင်းအကျိုးလို့မစင်ကျင်တာကိုတရားမဟုတ်ဆိုတာအဲ့ဒါပြောတာတကယ်ကိုကအဲအကြောင်းအကျိုးပဲလေလို့စင်ကျင်လိုက်တာနဲ့ဝေဘန္တာတွေပုတ်ခတ်တာတွေတိုက်ခိုက်တာတွေဘာမှမလာ ဒါကြောင့်မလို့တရားမဟုအမှားကျူတရားကူရင်အမှားမကျူတော့ဘူးဆိုတော့ဆိုလိုချင်တာကတရားကအမှားဘူးလေဗျအောင်းတော့ကြလားဟဲ့အမှားတွေကျူးလို့ကြလိုက်ဆိုတာကတရားမဟုလို့တရားမဟုဘူးဆိုတာအကြောင်းအကျိုးကိုမစင်ကျင်နိုင်လို့ဒါကြောင့်အဲပရိသတ်သမုတ်ကတရားဆိုတာကနာကောင်းရုံနဲ့တရားကဟောတာလားစင်ကျင်ဖို့ဟောတာစင်ကျင်ဖို့ဟောတာ ဒီစင်ရင်လိုက်ပါလက်တွေ့စင်ရင်လိုက်တယ်တဲ့တဲ့ပူလောင်မှုတွေအားလုံးငြိမ့်ငြိမ့်သွားပါလိမ့်မယ်ဒါကြောင့်ယောဂီတို့ဟာပူလောင်မှုနဲ့ငြိမ့်ငြိမ့်မှုတကယ်ငြိမ့်ငြိမ့်ခြင်းနဲ့ဆိုရင်ဘုသူစကားကိုနားထောင်ဘုရားစကားကိုနားထောင်ရပါပါဘုရားဒါကြောင့်ဒီအကြောင်းအကျိုးဆိုတာခန္ဓာကိုယ်ထဲမှာပေါ်လာတဲ့အရှုခံတစ်ခုလေအကြောင်းအကျိုးမဟုတ်ခန္ဓာပြင်ပမှာလည်းပဲဘယ်လိုလောက
ပြောင်းကြည့်ပေါ့ဉာဏ်ရှင်းတော့ပါသေးတော့ဒီနေ့ဆက်ပါပါဘုရားအရင်ပုက္ကနေဣဒနဲ့လုက္ကနေညကနေတောင်းနေနေပေါ်လာတာမှန်သမျှတခြားလားဖောက်ပြန်တာဖောက်ပြန်တာပါဘုရားအရင်အောင်းနာလေးပေါ်လာရင်လဲဖောက်ပြန်တာပါဘုရားနာနာလေးပေါ်လာရင်လဲဖောက်ပြန်တာပါဘုရားရုပ်ပတိဒီရူပံရုပ်ပတိဖောက်ပြန်တိုင်းဣဒိဓမ္မထိုးကြောင့်ရူပံယုတ်မြင့်ဖောက်ပြန်တတ်လို့ရုပ်တရားယုတ်မှန်ကာယပဲ ယုတ်မှန်ပါလေဟုတ်ပါဘူးဗျာဒါကြောင့်အတ္တတောပတ္တတောကာယောနာနဲ့သဘောလေးကလည်းကာယနာနဲ့သဘောလေးကလည်းကာယချင်းနာနဲ့သဘောလေးကလည်းကာယဥလာနဲ့သဘောလေးကလည်းကာယဣလာနဲ့သဘောလေးကလည်းကာယဣတာကြောင့်ကာယဆိုတဲ့နေရာမှာအထေကာယနဲ့သဘောကာယဟောအထေကာယဆိုတာကောင်းခါချင်းနဲ့လျောင်းထိုင်ရွာလေးပါးသောဣရိယာပုတ် အဲ့ဒါအလုံးသည်အထေကာယပါဗျာ။ဘာကာယလဲ။အထေကာယပါဗျာ။အထေကာယဆိုတာဝိပဿနာရဲ့အရှုကံမဟုတ်ဘူး။ဝိပဿနာရဲ့အရှုကံကသဘောကာယ။ဝိပဿနာရဲ့အရှုကံကဘာလဲလဲ။သဘောကာယပါဗျာ။အဲ့ဒါသဘောကာယကခန္ဓာကိုယ်ထဲမှာပူလာတဲ့သဘောလေးတွေ၊ဤလာတဲ့သဘောလေးတွေ၊နာလာတဲ့သဘောလေးတွေ၊ကျင်လာတဲ့သဘောလေးတွေ
อ้าวมาได้ตะบอเลยลุกตัดได้ตะบอเลยต่องได้ตะบอเลยตีนได้ตะบอเลยอ๋อตะไนลิเตียได้หุ่นเนี่ยก็ลุกๆๆดีเนี่ยก็ซิซิหุ่นน่ะก็ย่อๆดีเนี่ยก็ม่วงๆดีเนี่ยก็เผ็ดๆดีเนี่ยก็ซิซิหุ่นน่ะก็อ่องๆๆดีเนี่ยก็นาลุกๆขณะก็อ่ะอ묘ๆไม่เปล่าล่ะเปล่าเปล่าครับเปล่าล่ะมันเนี่ยอ่ะตะชาลาพ้องเปลี่ยนน่ะพ้องเปลี่ยนน่ะครับเปล่าครับแล้วพ้องเปลี่ยนได้ตะบอเลยนี่พอลายกั่วๆๆล่ะทีนี้ชาๆ
ပြန်ပြီလို့ဆုံးပြလိုက်တာကပညာ။ပြန်ပြန်မယ်ပေါ့နော်။ဒါပေမဲ့နာနာမတိလိုက်တာကတတိ။ဖောက်နေဆက်ပြန်ပြီလို့ဆုံးပြလိုက်တာကပညာ။အောင့်အောင်မတိလိုက်တာကတတိ။နေဆက်ပြန်ပြီလို့ဆုံးပြလိုက်တာကပညာ။
ตมถะตติติตมถะปัญญาติวิปัสสนาปัญญาติวิปัสสนาตติติตมถะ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 ปัญญาติวิปัสสนาตมถะเนี่ยวิปัสสนากูตะไบเนี่ยล้วยถึกแต่ยุคานัตถะนี้อ๋อบานี้แหละยุคานัตถะนี้ป่ะเนี่ยนี้กูไปสวดตัวพะย่าก็ไปสวดตัวเบลก็ไปตะตะบ่เนาะ ตัวเองก็นิสสัพพลิกะเนี่ยกระเด็ดขึ้นตัวเลยอะแล้วดูเอาเลยกะเนี่ยกระเด็ดขึ้นตัวก็ตีไล่ตากะตะตีอ๋อนิสสัพพยามีโลสมญไล่ตากะปัญญาอะนี่เนี่ยกระเด็ดพอตาแล้วตะบอเลิกะขันธ์มาพอล่ะตูพอล่ะเนี่ยยะตากะฉันตะล่ะสิยะสิยะครับสิยะเลยสรุปว่าฉิเมียวไม่รู้พอล่ะล่ะนิสสัพไม่รู้พอล่ะนิสสัพไม่รู้พอล่ะครับเนี่ยอาจารย์เนี่ยสอบแยกกะทุกขตะปิละนัตโต ทุกขัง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 ทุก
ตัวยุบแล้วไม่ได้หุ่นนั่นแล้วไม่ได้ปัญญาแล้วไม่ได้ปรมาแล้วไม่ได้พิจารณาแล้วไม่ได้ปรมาแล้วไม่ได้พิจารณาแล้วไม่ได้ตัมนาอันนี้แล้วตัวมันได้หุบัตราอันนี้แล้วไม่ได้ตัวนั้นนายท่านนายงานนั้นนายท่านนายจูซามไปก่อนนั้นนายท่านหมดเลยจริงหรือเปล่าตัวนายท่านหมดเลยจริงหรือเปล่างานนายแสดงท่านหมดเลยจริงตัวเลี้ยงจริงหรือเปล่าไม่ใช่หรอกขันนาโกเรกันนี่เสร็จจะดีขันนาโกเรกันทุจริตจะดีขันนาโกเรกพบเจอจะดีถ้าเราอัมมาอันใดที่บุตรตั
ဒီညာဉာဏ်ကိုမှအဲ့ဒါပေါ့တာအလေးချင်လို့တာဗျအလေးချင်လို့တာဆိုတာမဉ္ဇဉ်ဘုံညာနိဗ္ဗာန်ကိုကျေစွပြုမဲ့အတိညာဉာဏ်မဟုတ်သေးရင်တော့အဲ့ဒီကျင့်စဉ်အလုံးကိုရောဂါကျင့်စဉ်လို့ခေါ်တယ်ဗျအဲ့ဒါရောဂါကျင့်စဉ်တဲ့ဝိပဿနာကျင့်စဉ်ကိုကောက်ကောက်ပြပြနားလည်ပါစေဝိပဿနာကျင့်စဉ်မှာကတော့ចောင်းជူးတည်တဲ့ဉာဏ်တို့ယုံနံတည်တဲ့ဉာဏ်တို့ဖြစ်ပြနေတဲ့ဉာ
င့်စဉ်လို့ခေါ်တယ်ဒီယုံလည်းမသိနာလည်းမသိအကြောင်းလည်းမသိအကျိုးလည်းမသိပညာလည်းမသိပရမလည်းမသိအဖြစ်လည်းမသိအပြည့်လည်းမသိသူ၂နာရီထိုင်နေငါလည်း၂နာရီထိုင်နေအောင်ကြိုးစားမှုအလေးချင်လို့တာပေါ့သူ၃နာရီထိုင်နေငါလည်း၃နာရီထိုင်နေအောင်လေ့ကျင့်လုပ်တယ်သူ၅နာရီထိုင်နေငါလည်း၅နာရီထိုင်နေအောင်လေ့ကျင့်လုပ်မယ်ဆိုအဲ့ဒါယောဂကျင့်စဉ်အဲ့ဒီအမှန်လည်းဒီကနေ့ဒီအဲ့ဒီခြင်းတွေရှိတယ်ယောဂခြင်းစဉ်လို့ခေါ်တယ်ဒါကြောင့်ဗုဒ္ဓဘာသာဆိုတဲ့ပုဂ္ဂိုလ်ရဲ့ဝိပဿနာနဲ့ယောဂခြင်းစဉ်ယောဂခြင်းစဉ်နဲ့ဝိပဿနာခြင်းစဉ်ကိုကွဲကွဲပြားပြားနားမလည်ကြဝိပဿနာရဲ့ခြင်းစဉ်ရဲ့အခြေခံမှာကြောင်းကျိုးသိတဲ့ဉာဏ်ယုံနံသိတဲ့ဉာဏ်ဖြစ်ပြမြင်တဲ့ဉာဏ်ဒီဉာဏ်သုံးဉာဏ်အခြေခံပါမတာလည်းယင်ဝိပဿနာခြင်းစဉ်လို့ပြီးတယ်ဒီဉာဏ်သုံးဉာဏ်မပါဘဲနဲ့အထိုင်ပြိုင်တာကိုယောဂခြင်းစဉ်လို့ခေါ်ပါတယ်အားလုံးတော့ပေါ့ရလားဟုတ်ပါပါဘုရားအဲ့တော့ဒုနိုင်ငံမှာကယောဂခြင်းစဉ်နဲ့ဝိပဿနာခြင်းစဉ်ကိုမကွဲမပြားနားမလည်ပဲနဲ့တသားတလို့ထင်နေတဲ့ပုဂ္ဂိုလ်တွေလည်းအတူတူပါပဲကွာအတူတူမတူတာမှမသိတာဟုတ်ဗျအားလုံးတော့ပေါ့ရလားဟုတ်ပါပါဘုရားတကယ်ကောင်းပါပြီဒါမြင့်တို့အားလုံးကမိပညူကမမဆွေတော်မြို့တော်မှတ်ထားမှာကတကယ်တမ်းကျတော့ခန္ဓာဘုအဓိကတော့ခန္ဓာဘုညာရောက်နေလို့မသွားရင်နဲ့ခန္ဓာကမြက်ကနေဖြစ်သွားတယ်မထိုင်နဲ့လို့ဘုန်းကြီးပြောတာမဟုတ်ဘူးထိုင်ပါထိုင်တဲ့အခါကျတော့ခန္ဓာကိုယ်ကပြောင်းလဲတာလေးတွေဖောက်ပြန်တာလေးတွေပြက်စီးတာလေးတွေဟုတ်လားတမာတိကောင်းရင်ကောင်းတယ်လို့ခန္ဓာကိုယ်ကပြောင်းလဲနေတာလေးတွေနာရင်နာတဲ့သဘောလေးရဲ့ပြောင်းလဲနေပုံအောက်ရင်အောက်တဲ့သဘောလေးရဲ့ပြောင်းလဲနေပုံအောက်နာခြင်းမထူတာနာတာခြင်းမထူတာခြင်းနာခြင်းမထူတာခြင်းတော့ခြင်းနေတာပဲခြင်းမုံခြင်းမထူပဲပြောင်းလဲအောက်နာအောက်နာကအောက်နာခြင်းမထူပဲနဲ့ပြောင်းလဲနေတယ်အဲ့ဒါပြောင်းလဲနေတာကိုမရဏအောက်နာလေးဆက်လိုက်ပေါ်နေတာကိုတန္တတိဒါကိုတန္တတိမရဏလို့ခေါ်တယ်စာပါကပြည့်တိမှာခန္ဓာကိုယ်ရဲ့မှာလည်းဒီတိုင်းပဲနာနေတာလေးကစက်တိုက်နာနေတယ်ကြည်ရင်ကလည်းနာနေတာလေးကတိုးနာနိုင်ယောနာနိုင်တိုးနာနိုင်ယောနာနိုင်စုကနဲ့နာနိုင်အောင်နဲ့နာသွားလိုက်ကြည်ကနဲ့နာသွားလိုက်ထုံကနဲ့နာသွားလိုက်ပုကနဲ့နာသွားလိုက်ဟောနာတော့နာနေတာပဲနာပုံချင်းမတူဘူးနာပုံချင်းမတူဘဲနဲ့ပြောင်းလဲအဲ့ဒီပြောင်းလဲနေတာကိုမရဏလို့ခေါ်နေတယ်ဒါကြောင့်မလို့ဒါနာနေတာလေးစက်တိုက်ပေါ်နေတာကတန်တတိနာပေါ်လဲမတူပဲပြောင်းလဲနေတာကမရဏပေါင်းလိုက်တော့တန်တတိမရဏနောက်တစ်ခါနာနေတဲ့သဘောလေးကဒုက္ခဝေဒနာတဲ့နာနေတဲ့သဘောလေးကဒုက္ခဝေဒနာပါဗျာ
Ara na bung le mudu ma ne pyaung le ni da ga dukkha tissa de. Dukkha wirana ne dukkha tissa ko kok kok pyan pyan na le ba si. Na ra ba twit ni wirana ne nyan ne twit da mo tamatha. Na bung le ye mudu ma ne pyaung le ni da ko thu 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 ne myin la bi so yin no. Ara dukkha tissa ne nyan ne twit da mo lo vipassana de ho. Asyukan ne asyunya. Asyukan ga de lo myin asyunya ga tamatha. Asyukan ma dilo myin ma asyunya ga vipassana a dilo kwa kwa cha cha tin cha pi da bu asyukan ne asyunya lo kho da bya shin ho shin la a lo ma tan a yee chi ba asyukan ne asyunya ta chu ga da le na ma le a lo asyukan ko le ma ti asyunya le ma ti do ba pye lo so ma man kan na buddha a lo cha ma ti yin ma man ma kan na le la ko no me a ja lo a te lo te ta pi lo ma twa na le na kaot da kwe da ngo da yi da khon na ka da twa na le na ओ वोंदांग को सखन दिना ने डगारे बे ख्वे लु कुवा दा ने न्वा लु हिन या दा ने आ डगारे न्वा लु टन जुवा दा ने अम्यो सो डगारे खमाई रे मा सुल्य को कप रे सुन्यान प्व लो को याई ने दा खमाई तु को लो सुश्य मु ले लु पिया ने आ डगारे लो ने ला जा दा ए एडा रे हा भया हो तिना ने नी इ मनी इ सो ले ले लेला तों ता अके कप लो लु ले बे अ लु बयो दुख ही गा रो भया सि को रो ने जी बै नी ने मा ती ने नी सि ने म्यो गा रो मपे के यो मानबे तदिपद्धना भावना भाविता बहुदिकता तोक परिदिवन तमतिकमाय दुख दोमनतन अतिकमाय ज्ञायत अतिकमाय निपन्नत तिसि क्रियाय यदिदन सत्ता रो तदिपद्धना लो ए महा त्रिदा पाली रो इमा तगे को खंडा ज्ञानय विपत्तना लो सिसि मानमान फित तावि सोये ने तोक सोये ना परिदिवा मोजुरा ओहेदा मिदना कायिक दुःख सरद खाना को चंतन नारी को नो चंतन तना वों वों संकट दिख रही ना मेरे ता लोंगा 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 को दुःख डोमना तना अधिक माया न्यायता अधिक माया निपन्ना तति सिक्रिया या यदि दान सत्ता रो तति पठाना रगे विपत्तना से का न्यें चंदे मरा नो ए ए चंन्या न्यें चंन्या लीना दुआ आठोटे नुन्यन ने तेमुले प्यो प्यां ने आरा उरा हाउ ना कोई लो औरा हेडा मालू योना कन्ना चालू हे ना म्यूरे सुशे सुशे ने इंडिया दिखा में से शिरो नाम ने ये ढूंढ ना म्यूरे अरा हुए हुए म्यूरे अरा म्यूरे आ प्यार दितना ने लोंगा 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 को मिनी बाबू लोंगा ले सच मारे प्यार दितना ले माहौ पुसला को दिनिया मा मम्मा डाले ती मन्ना ले ती अरा उपा को ले वैसा उदा बाली ताजा मुझे योग लो ये आउंगे ने बोला लो आउ ना वो तीले डागा तटी नेसे प्यान लो सोमले डागा बिन्या तटी ने बिन्या तटी ली तमता बिन्या का विपादना ताजा तमता ना विपादना को तबियाई ने ट्वेलो डामुलो युगा नाथा नी पानी दे ले युगा नाथा नी बाबा हाँ युगा नाथा नी तमरा ना विपादना तबियाई ने ट्वेलो डामुलो बेलो किट बेलो काला बेलो चीने मा अकाउंट सों ले लो में ये अगु लो तत्तन तुरे काला तत्तन तुरे किम मा अकाउंट सों में दी नी भी ना गो चुन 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 बाई बाई ने ना या गावे सों तू तो मिया आयु तू तो करो विपत्तना शुगं दिया दी चीवे तू तो मिया आयु डाय हां तू तो विपत्तना शुगं दिया अया या राय मो कौन लो मो शुटन ले रे तो जा ने या युए से या मिलो विपत्तना सिसका ने या मिलो तमठ सोन निया युयामे आ तैसे दे निया अरिण्या कटवा रुखा मूला कटवा तौण्या कारा कटवा एना का तैसे नी तत निया मु युयरा का भा दे तमठ दे तमठ दे तमठ दे सोन युयामे विपत्तना सिसे दे का रो ये सेया मलो भा फे लन ने सो विपत्तना शुयामे अशुकन तया कमठान चाउ सोला खंडा बे योगी रु ये खंडा फोमो रु ये खंडा कोसी को ngae khanda ti vipadana shuya ma asukan taya kamathan chaung ji ara vipadana shuya ma kamathan chaung a ba ya le lo me kosi ko nga khanda ti vipadana shuya ma asukan taya kamathan chaung da ma lai do shin ma la wa ja mi no kai taw le ja le nai le se lo taw ja u so ya ကနေ့တည်းအဟိုမှာတော်ရမှာခဏလေးကြာလို့ရှင်မနော်ခုခဏလေးနားလို့ရှင်ဒါ